ဒီနေ့စက်တင်ဘာလ29ရက်နေ့မနက်8:00နာရီကနေည8:00နာရီအထိကိုဗစ်ကြောင့်သေဆုံးသူ24ဦးရှိခဲ့ပါတယ်။ဒီနေ့ညတက်ခွဲနမူနာပထမအသုံးအနေနဲ့တက်ခွဲနမူနာ3,316ဆီးရမှာလဲပိုးတွေ့လူနာသစ်9960ဦးတွေ့ရှိခဲ့တာပါ။ဒါကြောင့်ဒီနေ့ည8:00နာရီအထိမြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်ခံရသူဟာ968တဆယ့်ဦးရှိလာပါပြီ။ တေဆုံးသူကတော့စုစုပေါင်း149ဦးရှိလာတာဖြစ်ပါတယ်။မြန်မာနိုင်ငံမှာပိုးတွေ့မှုပုံမှုမြင့်တက်လာပြီးရန်ကုန်တိုင်းအတွင်းကပိုးတွေ့မှုအများဆုံးဖြစ်လာတဲ့အတွက်ရန်ကုန်တိုင်းတွင်ကိုကိုကျွတ်မပါ40လီမိုနယ်ကိုစတေးအဟုံးစီစဉ်ထားရှိထားတာလည်းဖြစ်ပါတယ်။ပြည်သူတွေအနေနဲ့လည်းဒီစတေးအဟုံးနှစ်ပတ်ကာလမှာကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်လမ်းညွှန်ချက်တွေကိုအပြည့်အဝလိုက်နာပေးကြ